ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီနေ့ဘန်ကာလေးလုံးကိုလာပြီးတော့ပြန်ပြမှာဖြစ်ပါတယ်ဒီဘန်ကာလေးကတော့ဘာဖြစ်တာလဲဆိုတော့သူ့ပိုင်ရှင်ပြောတာကတော့မလဲဘူးလို့ပြောတယ်မလဲတော့ကျွန်တော်ဒီမှာလာပြန်ခိုင်းတာဖြစ်ပါတယ်သူဒီဘန်ကာကတော့ကြာတယ်ဒီမှာတိုက်တယ်လည်းပတ်တာသူဘယ်လိုလဲလောက်လာလဲတော့မပြောတတ်ဘူးဒါပေမဲ့ကျွန်တော်စူးစမ်းပြီးပြင်ကြည့်မှာပေါ့နော်ကျွန်တော်မိပလက်ထုတ်ပြီးတော့စမ်းကြည့်ပါမယ်သူပြောသလိုဘယ်လိုဖြစ်တာလဲဆိုတော့ကျွန်တော်တို့ပြောတာဒီမှာလုံးဝမလဲဘူးလို့ပြောပါတယ်ကျွန်တော်ချက်ထိုးကြည့်မယ်နော်ဟုတ်ကဲ့ပါဒါကျွန်တော်မိပလက်ထိုးလိုက်နော်ကျွန်တော်ဖွင့်ကြည့်နံပါတ်1ဖွင့်ကြည့်နံပါတ်1ခုနကဘန်ကာဒီမော်တာအော်တဲ့တန်တော့ကြာနော်ဒီမှာသူမလဲမော်တာတော့အော်တယ်ကျွန်တော်ကြည့်တယ်တော့ဒါဝင်ရိုးကြက်တာလည်းဖြစ်မယ်နော်โอเคရကျွန်တော်မိပလက်ဖြောက်လိုက်ဒီမှာသူ့ချင်းအောင်လည်းကြည့်ပါဒီဘေးနားမှာကျိုးတွေနဲ့ခြောက်လာတာပေါ့နော်ဒါကျွန်တော်မနေ့ပြန်ဖြတ်ရအောင်โอเคဟုတ်ကဲ့ဒီမှာဆိုရင်ဒီကျိုးတွေနဲ့ခြီတာပေါ့နော်ဒီအပေါ်ကမရှိလို့ဒီမှာဒီကောင်ကိုကျွန်တော်ဖြတ်ထောက်အောင်ဒါလေးနဲ့ဖြတ်ထောက်ရပါမယ်ဒီမှာအထဲမှာဘာဖြစ်တာလဲဆိုတော့ကျွန်တော်စစ်လို့ရမှာဖြစ်ပါတယ်ဒီချာပဲခြီတာဟုတ်ကဲ့ပါခုဆိုရင်ကျွန်တော်ကြိုးဖြီလို့ပြီးသွားပါပြီပေါ့နော်ကျွန်တော်ဒီဘန်ကအရွက်ကိုတစ်ချက်လောက်လှည့်ကြည့်ဖြစ်လားမရုပ်တော့လေးနေအဲကြောင့်သူရောင်းလို့မရအောင်နော်နည်းလေးတော့ဖြောက်ပြီးတော့စီထက်ကြည့်အောင်နော်ဒါမခတ်ပါဘူးနော်ဒီကောင်လည်းကြက်ဖြောက်လို့မရဆိုတော့ပရံနဲ့ကင်ဖြောက်မှရโอเคရโอเคဒါဆိုကျွန်တော်ဖြောက်လို့ရသွားပြီเนาะဖြောက်နော်မလီလေးလုံးရှိရเนาะဒီနားမလီလေးလုံးဒီကောင်ကိုတော့ထောက်โอเคခုဆိုရင်ကျွန်တော်ဖြောက်လို့ပြီးသွားပါပြီโอเคထောက်လို့မရအောင်ရပါတယ်โอเคသူ့ကော်လီမှာဝင်ရောက်ကြတယ်เนาะကျွန်တော်သိချင်ကြည့်ရတယ်မှာကော်လီကဟိုလဲဖြစ်ဆိုတော့ကျွန်တော်စီထည့်ကြည့်လို့မှအဆင်မပြေရင်ကျွန်တော်ဒီထဲကကော်လီကိုကျွန်တော်လဲပေးရအောင်เนาะကျွန်တော်စီထည့်ကြည့်မယ်နော်ညမစီထည့်ပြီးတော့လဲကြည့်အောင်ပေါ့နော်အဆင်ပြေရင်တော့ရအဆင်မပြေရင်တော့မရကျွန်တော်စီထည့်ရတာကြာရင်ဘန်ကာကိုလဲချပြီးတော့ညဒီလိုနည်းနည်းစောင်းပြီးတော့စီထည့်ပေးရအောင်နော်မရတော့နော်ဘာဖြစ်လဲဆိုတော့ကျွန်တော်အပေါ်အောင်ဒီလိုမျိုးအပေါ်အောင်လှုပ်နေမရတော့ဆိုတော့ကျွန်တော်ကွိုင်တောင်းဖြုတ်မှရအောင်နော်ကွိုင်တောင်းကျွန်တော်ဒီလိုအပေါ်အောင်လှုပ်တော့ကညာဒီလှုပ်ဒါဘောလီလဲအောင်တဲ့ဘောရှိရနော်ဒီအရွက်ထဲလိုက်ဘန်ကအလေးချိန်အောက်ရောက်သွားတဲ့အတွက်သူမလဲတော့အောက်ကောင်လည်းတော့ပေါ့ဆိုတော့ကျွန်တော်လဲရအောင်နော်โอเคအဲဆိုရင်ကျွန်တော်ကွိုင်တောင်းကိုဖြုတ်ရအောင်ကျွန်တော်ခုဆိုရင်ဒီကောင်ကျွန်တော်ဖြုတ်လို့ပြီးသွားပြီပေါ့နော်ဒီမှာသူ့မူလီကနှစ်ကြက်နော်ကြက်တာမှဖြုတ်လို့တော့မရအခုကျွန်တော်တန်ပြတ်လွှားနေတန်ပြတ်လွှားနေဒီမူလီကောင်ကိုကျွန်တော်အလဲဖြတ်ပြီးတော့ကျွန်တော်ဖြည်းချင်းရိုက်ထုတ်တာပေါ့နော်ခုနရိုက်တဲ့နေရာမှာကျွန်တော်ဗီဒီယိုမှာရိုက်လိုက်မူလီကဒီလိုဘောင်းအပြားတွေတအားထောက်ရခက်တယ်ချုပ်ကောင်လည်းထောက်ကုန်မထွက်တော့နော်ဒီကောင်ဆိုရင်ထွက်သွားပြီโอเคဒါဆိုရင်ကျွန်တော်တို့ဖြုတ်ကြအောင်ဒီကောင်ကိုကျွန်တော်အရင်ဖြုတ်ဒီမျိုးစားတွေက capacitor အောက်ပါမှာနော်ဒါဒီကောင်တော့ခဏဖယ်ထားမယ်ပြောရရင်ဒီမှာကျွန်တော်တေချာကြည့်ပါဒီမှာသူပတ်ထားတဲ့ကြိုးဖြူမရှိတော့ဘူးเนาะဒါကျွန်တော်စားဆွဲထောက်လိုက်ရင်သူပြတ်ထွက်သွားမယ်เนาะတတိနဲ့သတိထားပြီးတော့ဆွဲပါတော့လေးကိုဖြောက်ရခက်တယ်မို့ကြီးโอเคဒီမှာ
ဒီကောင်ကကျွန်တော်တန်ဖြတ်လွှာနဲ့ဖြတ်ပြီးတော့ရိုက်ထောက်တာပါနော်ဒါမှထွက်တော့မထွက်ဘူးโอเคရပါတယ်ဒီဘက်လေးလောင်းကတော့ကြာဒီဘက်တစ်လောင်းကတော်တော်ကြာတာသူကဆက်ရောင်ကနေဒီကူကာတဲ့ကျိုးတွေလည်းပြုတ်နေနော်အဲ့ဒီကျိုးတွေကနည်းနည်းလေးပြုတ်သွားတော့တောင်းမရတော့ကျိုးသားတစ်ခုမှာကျွန်တော်တောင်းလေးကိုထည့်တာပြတ်သွားအောင်โอเคတောင်းလေးကိုထည့်တာโอเคဟိုလေးထပ်သွားပြီနော်ဒါဆိုရင်ကျွန်တော်ဘန်ကကွိုင်းကိုအနောက်ကဘက်ကအောင်ကျွန်တော်ထောက်လာပါနော်ထောက်လို့မရဘူးโอเคပါကျွန်တော်ခုဆိုရင်ဒီကွိုင်းတောင်းတဲ့ဒီကောင်လေးကိုကျွန်တော်ထောက်လာလို့ပြီးတော့ပါပြီခင်ဗျဒီမှာတော်တော်လေးကိုချင်းနေစိုးနေနော်မရတော့ဘူးဒီထဲကကော်လီပေါ့နော်ဒီထဲမှာဒီကော်လီအစ်တစ်လုံးကိုကျွန်တော်လဲထည့်ရမှာနော်ခုဆိုရင်ကျွန်တော်ထည့်လို့ပြီးတော့ပါပြီနော်ဒီမှာနည်းနည်းပါโอเคကော်လီဝင်တော့ပါပြီနော်ဒါဆိုရင်ကျွန်တော်ဒီနားမှာစီနေနဲ့ထည့်မယ်နားလေးဒီကျုံးတော့ချောင်းအောင်ရဖြတ်လိုက်โอเคဒါဆိုရင်ကျွန်တော်စင်ပြေပြီလို့ထင်တယ်နော်စီလေးထည့်လိုက်အောင်တော့ဒီနောက်လည်းစီအပြင်ကနေထည့်လို့မရတာအဲ့ဒါကြောင့်ကျွန်တော်ကော်လီလောင်းတစ်လောင်းလဲပေးလိုက်ရအောင်โอเคဒါဆိုရင်6တော့ရနော်ရပါတယ်โอเคပြီးတော့ရင်ကျွန်တော်โอเคဒါဆိုရင် AC ကိုချောင်းလိုက်ဒါဆိုရင်ကျွန်တော်တို့ဘန်ကာကိုပြန်ထောင်လိုက်မယ်နော်ဟုတ်ကဲ့ပါအခုစဉ်ကျွန်တော်ပြန်ပြီးထည့်လို့ရတော့တော့နော်ဒီမှာကျွန်တော်ထည့်ပြီးသွားရင်ကျွန်တော်ပေါ်အောင်နည်းရပြီလားโอเคနည်းโอเคအဲ့ဒါလုံးကြံသေးတယ်โอเคဒီလားဆိုရင်စင်ပြေပြီထင်တယ်ကျွန်တော်မိတလက်ထိုးပြီးတော့ချက်ဆန်းကြည့်မယ်နော်ဖြုတ်ထားတဲ့ကျိုးလေးကိုဒီမှာတစ်ချောင်းချီပေးလိုက်နော်ပြီးသွားရင်ကျွန်တော်ဒီလဲတဲ့ကောင်လေးကိုလည်းပြန်ပြီးတော့ထည့်ပေးလိုက်နောက်ဖောင်းလေးကိုပြန်တက်ပေးလိုက်မယ်နော်နာဒီကောင်အဲမှာဘောဒီကမရှိတော့ဘူးကျွန်တော်ဘောဒီပြန်ထည့်ပေးနေတာနော်โอเคကိုယ်စင်ဘောဒီရပါတယ်ဆိုတော့အောက်ကတော့ပြန်ထည့်ပေးလိုက်
โอเคစဉ်းပြေသွားပြီနော်ဒါဆိုရင်ကျွန်တော်ဆက်ပြန်စမ်းကြည့်မယ်လဲသွားပြီနော်โอเคစဉ်းပြေဆက်โอเคကျွန်တော်စီနေနဲ့ထပ်ထည့်လိုက်โอเคใช่ไหมเร็วไว้เดี๋ยวไว้แต่ส่วนใหญ่จะนอนเขาเปลี่ยนแต่อะไรหรอเนาะเขาแต่ละเนี่ยมันจะนอนไม่ใหญ่หรอกที่มาจะนอนแต่ขาดใหญ่โอเคว่าคู่ส่วนใหญ่จะนอนเปลี่ยนออกก่อนลองปีต่อไว้ขมิ้นจะนอนนับบัตรเด็กคนเปลี่ยนจ้ะเด็กก้องเนี่ยแล้วมันเนี่ยแล้วมันต้องนั่นแล้วช่วยเรียบอย่างโอเคว่ะကျွန်တော်ဒီနေ့ပြင်သွားတဲ့ဗီဒီယိုလေးကိုသဘောကျမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျကျွန်တော် online subscribe လေးနဲ့အားပေးတော့ခင်ဗျနောက်ထပ်ဗီဒီယိုမှာပြန်ဆောင်ကြမယ်နော်ပန်ကာမျိုးကြက်တဲ့လူတွေပန်ကာခုမှကော်လီလောင်းနေတဲ့လူတွေဆိုရင်ကျွန်တော်လဲတယ်လို့လိုက်လဲလို့ရပါတယ်ခင်ဗျโอเคအားလုံးကျေးဇူးတင်ပါတယ်စာဆုံးကြည့်ပေးတဲ့အချိန်နဲ့နားမလည်တာရှိရင် comment မှာရေးလာလို့ရပါတယ်ခင်ဗျအားလုံးပဲ bye bye